အားလုံးပဲမင်္ဂလာပါရှင်။ပြည်နာတဲ့တင်ချာနေရဲ့ဧပြီလ17ရက်နေ့ရေဒီယိုစီစဉ်ုံသက်ဆက်ပြတော့မှာဖြစ်ပါတယ်။ရမိတေမြောက်ပိုင်းပြည်တော်စုလမကြီးကိုစစ်ကောင်စီဘက်ကလမ်းပိတ်ထားတာကြောင့်ကားတွေထောင်နေချီပြီးပိတ်မိနေတယ်လို့ခရီးသွားလာနေသူစီကသိရပါတယ်။အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကနေအခြေခံပညာကျောင်း၃ကျောင်းကိုကြားကာလပြည်သူပညာရေးကျောင်းတွေအဖြစ်အတိအမှတ်ပြုရလို့ညင်ညာလိုက်ပါတယ်။ဒါမျိုးနဲ့ကန်တာရွာကစစ်ကောင်စီစစ်ကြောင်းဖန်ခေါ်ထားတဲ့ဒရခန့်ပြည်သူတို့ကိုခုချိန်ထိပြန်မလာကြသေးဘူးလို့သိရပါဗျ။စားရတဲ့တဲ့တွေအပြင်ဝဉင်းခရိုင်အင်းတော်ကြီးဒရကရွှေသူဝမှုများတဲ့နေရာနီးတစ်ဝိုင်းမှာဒီနောက်ပိုင်းရေခန့်ချောက်လာတာနဲ့သူရင်ရရှိဖို့အနေပေးဖို့နဲ့အောင်ဒူးလာရတယ်ဆိုတဲ့တဲ့တွေကိုသက်ဆက်ပြတော့မှာပါ။ကျမတို့စစ်စင်သက်ဆက်သူမိုင်းနေဖြစ်ပါတယ်။မြစ်ချနာတဲ့င်းချန်နေရဲ့အချိန်မို့ပါနာနေတင်ဆက်ထားတဲ့တိုင်းရင်သားရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6:00နာရီကနေ 6:00 နာရီခွဲချိန်ဘိုင်းတို16မီတာ 16.3 မီဂါဟက်စ်ကနေနေစဉ်ဖန်ယူနာဆက်နိုင်ပါပြီ။ချမိနေမြောက်ပိုင်းပြည်တော်စုလမကြီးကိုစစ်ကောင်စီဘက်ကလမ်းပိတ်ထားတာကြောင့်ကားရီထောင်နေချီပြီးပိတ်မိနေတယ်လို့ခီးသွားလာနေသူစီကသိရပါဗျ။ Grace ကတဆက်ပေးမှာပါရှင်။ချမိနေမြောက်ပိုင်းပြည်တော်စုလမကြီးကိုစစ်ကောင်စီဘက်ကနေလမ်းပိတ်ထားတာကြောင့်ထောင်နေချီပြီးကားရီပိတ်မိနေတယ်လို့ခီးသွားလာနေသူဒေသခံသူစီကနေသိရပါဗျ။ပို့ချုပ်မှုကြီးမြောင်းလိုင်းကနေဒီကနေ့ဧပြီလ17ရက်နေ့မှာပြုလုပ်တဲ့တိန်နီမြို့အတွင်းကကိုယ်တိုင်ပနဲ့ရိုက်ထားတဲ့ခမဖွင့်ပွဲကိုလာရောက်တက်ရောက်နေတာကြောင့်လမ်းတစ်ချောက်လုံခြုံရေးတွေနေရာယူထားပြီးကားလမ်းတွေပိတ်ထားတာဖြစ်တယ်လို့သိရပါတယ်။တိန်နီမြို့အဝန်အထက်လမ်းတွေအကုန်ပိတ်ထားတာကြောင့်ကားတွေထောင်နေချီပိတ်မိနေပြီးခီးသွွားပြည်သူတွေအခက်အခဲဖြစ်နေတယ်လို့ခီးသွွားပြည်သူတို့ကမြစ်ချနာတရင်ချနေကိုပြောပါတယ်။တိန်နီမြို့အဝန်အထက်လမ်းကြောင်းတွေပတ်သားမော်တော်တိန်နီမြို့အဝန်အထက်လမ်းတွေအကုန်ပိတ်ထားတာကားကထောင်နေချီတန်းစီနေရပြီ။လက်ရှိအချိန်စစ်ကောင်စီဘက်ကနေရဟယင်၃စီးနဲ့လုံခြုံရေးယူထားပြီးတစည်းမအနီးကဆင်လီမြို့ကိုဆင်တက်နေရယူထားပြီးတော့ချက်နှစည်းမတိန်နီမြို့တဝိုင်းနေရယူပြောင်းဝဲနေတယ်လို့လည်းဆက်ဆိုပါရယ်ကားထောင်နေချီဒီကနေ့၁၇နှစ်အချိန်တွေကပိတ်မိနေပြီးလက်ရှိအချိန်ထိဖြတ်တန်းခွင့်မရရှိသေးဘူးလို့လည်းသိရပါရယ်ပီတူလူထုအနေနဲ့မိမိဒေသမှာဖြစ်ပေါ်နေတဲ့သတင်းကြောင်းရာတွေကိုပေးပို့ချင်နေဆိုရင်တော့မချနာသတင်းချန်ရဲ့ Messenger အနေဖြစ်စေဖုန်းနံပါတ် 3996-3933-3 ကိုဖြစ်စေဆက်သွယ်ပေးပို့နိုင်ပါတယ်။ကတားမျိုးနဲ့ကန်တာရွာကစစ်ကောင်စီစစ်ကြောင်းဖန်ခေါ်ကြတဲ့ဒေသခံပြည်သူတို့ကိုအခုချိန်ထိပြန်မလာကြသေးဘူးလို့သိရပါတယ်။နောက်မျိုးမျိုးနေရာပေးပို့ထားတာပါရှင်။ Sky တိုင်းဒေသကြီးကတားမျိုးနဲ့ကန်တာရွာမှလွန်ခဲ့တဲ့လရက်နေ့ကစစ်ကောင်စီစစ်ကြောင်းဖန်ခေါ်ထားတဲ့ဒေသခံပြည်သူတို့ကိုအခုထိပြန်မလာကြသေးဘူးလို့သိရပါတယ်။ရှေ့ကနေလမ်းပြအနေနဲ့အဲ့ဒီအမျိုးသားတို့ကိုစစ်ကြောင်းကဖန်ခေါ်ထားတာဖြစ်နိုင်တယ်လို့ဒေသခံအမျိုးသားတို့ကပြောပါတယ်။ဒီကအနောက်မှာ3ရောက်ပြန်နေတယ်သူကကိုမျိုးဆိုကားဖြတ်မောင်းနေရှင်တယ်အဲ့ဒါနဲ့ခေါ်တော့မြောက်ကရစီတွေကတယောက်ကတတလုံခဲ့တဲ့တပတ်လောက်ကစပြီးကတာမြို့နယ်အတွင်းကကျေးရွာတွေမှာစစ်ကြောင်းတွေတရွာဝင်တရွာထက်လျှောက်သွားနေကြပြီးဒီကနေ့မှာတော့ချောင်းဝါဘက်ကိုရောက်နေတယ်လို့သိရပါတယ်အာနာသိမ့်ပြီးနောက်စစ်ကောင်စီရဲ့စစ်ကြောင်းတွေရွာထဲရောက်တိုင်းရွာအတွင်းကပြည်သူလူထုတွေဟာထွက်ပြေးတိမ်းချောင်းနေကြရပြီးသူတို့စစ်ကြောင်းတွေနဲ့တွေ့တဲ့ဒေသခံတွေကိုတော့လမ်းပြပစ္စည်းထားဖြစ်အမေးဖန်ခေါ်သွားတတ်ကြတယ်လို့လည်းဒေသခံတွေစီကသိရပါတယ်စစ်ကြောင်းခေါ်ဆောင်ခံရတဲ့တချို့တော့သူတွေကရွာကိုပြန်လာနိုင်ကြပေမဲ့တချို့ကပြန်မလာနိုင်ကြဘူးလို့လည်းသိရပါတယ်အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကနေအခြေခံပညာကျောင်း၃ကျောင်းကိုကြားကာလပြည်သူပညာရေးကျောင်းတွေအဖြစ်အတိအမှတ်ပြုရလို့ကြေညာလိုက်ပါတယ်ရူဆန်ကဆက်လက်တက်ဆက်ပြီးမှာပါအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကနေအခြေခံပညာကျောင်း၃ကျောင်းကိုကြားကာလပြည်သူပညာရေးကျောင်းတွေအဖြစ်အတိအမှတ်ပြုရလို့ကြေညာလိုက်ပါတယ်Eastern Sun Federal School မြမရတနာ Federal ကျောင်းနဲ့မြနန္ဒာ Federal ကျောင်းတို့ဟာပြည်သူပညာရေးကျောင်းအတိမတ်ပြုမူဝါဒ17ချက်နဲ့ကိုက်ညီတဲ့အတွက်အတိမတ်ပြုရလို့ဧပြီလ10ရက်နေ့ရက်စွဲနဲ့ထုတ်ပြန်ခဲ့တဲ့ကြေညာချက်မှာဖော်ပြထားပါတယ်။အဲ့ဒီကျောင်း၃ကျောင်းဟာပြည်သူပညာရေးကျောင်းအတိမတ်ပြုမူဝါဒ17ချက်နဲ့ Information and Technology Security Guideline တွေကိုလိုက်နာဆောင်ရွက်မယ်လို့ခံဝင်ကတိပြုထားတဲ့ကျောင်းတွေဖြစ်တယ်လို့လည်းဆိုထားပါတယ်။ဒါအပြင်စီစစ်ဆဲအွန်လိုင်းကျောင်းတွေကိုလည်းအတိအမှတ်ပြုကြောင်းဆက်လက်ထုတ်ပြန်ပေးတော့ဖို့ရှိတဲ့အပြင်မြေပြင်ပြည်သူပညာရေးကျောင်းတွေကိုအတိအမှတ်ပြုလက်မှတ်ထုတ်ပေးရေးကိစ္စတွေကိုလည်းဆက်လက်ဆောင်ရွက်နေတယ်လို့ဖော်ပြထားပါဗျ။ပညာတည်ယူခွင့်ဆုံးရှုံးနေတဲ့ကျောင်းသားကျောင်းသူတွေအတွက်ကြားကာလပညာရေးကျောင်းတွေကိုဖွင့်လှစ်ပြီးစင်စက်မပြတ်တင်ကြားရေးကိုဆောင်ရွက်လျက်ရှိတယ်လို့လည်းဆိုထားပါဗျ။ဆရာနာသိမ့်ပြီးနောက်ပိုင်းကျောင်းသားကျောင်းသူတွေလည်းစစ်ကောင်စီဖွင့်လှစ်တဲ့ကျောင်းတွေမှာမတက်ပဲအာဏာဖီဆိုင်ရေးလှုပ်ရှားမှု CDM မှာပါဝင်လာကြတဲ့နောက်စစ်ကောင်စီကျင်းပတဲ့တက်ကြွဝန်ထမ်းဖြည့်ဆို့မှုနှုန်းတွေလည်းတိတိတတ်တာကျဆင်းလာပြီး2019ခုနှစ် NLD အစိုးရလက်ထက်ကတနိုင်ငံလုံးအတိုင်းအတာနဲ့တက်ကြွဝန်ထမ်းဖြည့်ဆို့သူ9သိန်းကျော်ရှိခဲ့ရကနေဒီနေ့မှာတော့ဖြည့်ဆို့သူ3သိန်း6000လောက်တာရှိတော့တာဖြစ်ပါတယ်
Munyin kaya indo di dira ka shuita bu miyare niya ni duwai ma di nao ban ye kan chao la ra ne tu ye ya shi ho anna pe po na ang du la ya re lo cha tiya ba re tito piong di la ra bien sayan di a ji yu ne shuita bu miya la ra chao ye jo ri ha tuin bu na te shui jen pa gubin si wen doa re dwa di nao ban ye ya shi bu ke ke la re lo tong tong di ra kan du ka mi chana di rin cha ni go ko lo piya ba re အဲမော်ရီကဒီရန်ဆုံးရောက်ခါရောရေဂျုံးဝါနခံပွန်းနီလေအေးအရင်ကဘလောက်မှမနေ့တဲ့နေရာမှာရေရှိတယ်ရွှေချင်းပုံတဲ့နေတော့ရေကြောရီကအဲ့ဒီဘက်ကိုပဲစီးဝင်သွားတာဒုတိယတစ်ခုကတစ်ပင်အကြီးတွေမရှိတော့တာတစ်ပင်တွေကုန်သွားတာတွေကြောင့်ရေရင်းတွင်းအောင်လေရဖို့ဆက်နဲ့မုတ်ထည့်ပြီးလောက်ရတဲ့အချိန်တွေရောက်လာတာ ဒီနောက်ပိုင်းရေတွင်မှာရေမော်တာတစ်ခုကိုနနာရီတောင်ရေဆုပ်ယူလို့မရတော့တလို့ပုံမှန်ရေတွေနန်းတာနေအောင်ထိရနေအယောင်ပြောင်းလာတွေဖြစ်လာတယ်လို့ဆိုပါရယ် အဲ့ဒီလိုဖြစ်များတာဟာရွှေသူပုံမှုနယ်နီးတဲ့လုံတုံမုံမုံကိုင်းကျေရပမာဖြစ်ပြီးမိုင်းနောက်ကျေရပမာဆိုရင်အရင်က15တောင်လောက်သူရင်ရေရရှိတတ်ပေမဲ့ဒီနောက်ပိုင်းမှာတော့တောင်30လေးစီလောက်သူမှရေရရှိတော့တယ်လို့လည်းသိရပါဗျ။မြေချောက်သွေးလာရတဲ့ရွှေသူပုံတွေအေကာရီများပြလာတာကြောင့်အရင်ကပိုက်30လောက်အုံပြုရင်ရရှိပေမဲ့ဒီနောက်ပိုင်းမှာတော့ပိုက်9ခုလောက်ဆက်မတာရေရရှိတော့တယ်လို့နောက်ထပ်အင်တော်ကြီးတ
ပါဘူးမြေကြီးခြောက်တွေ့တာပိုများလာတာပေါ့အရင်ကထက်ဆိုင်ရင်ဧကရာပိုင်းကရွှေတူးစားလာတော့တဘာဝရာဒီဥဒုဖောက်ပြန်မှုဘက်ကိုလည်းကျွန်တော်တို့မြင်တွေ့ရတယ်ရေခမ်းလာတာကြောင့်ပုံမှန်ရေတူးတွေလည်းရေချောခံမှန်ရခက်လာတဲ့အပြင်အင်းတော်ကြီးကန္နာရှင်မိုင်စီမိုင်ဝင်းချင်းလောက်မှလည်းနှွန်တင်ပြီးရေမော်တွေလည်းဖုံလောင်းကုန်ပြီလို့ဆိုပါတယ်စစ်တပ်အာဏာသိမ်းလိုက်တဲ့နောက်ပိုင်းအင်းတော်ကြီးဒေသမှာတရားမဝင်ရှေ့သူဖွဲ့မှုတွေပုံများလာတာဖြစ်ပြီးတော့အဲဒီလိုနေရမပြတ်သူဖွဲ့ရာကထွက်ရှိလာတဲ့ဒီစိအင်ဂျင်ဝိုင်းပဒါနဲ့ရွှေရည်တွေဟာလည်းချောင်းရည်တွေထဲစီဝင်နေရကြောင့်နိုင်ရင်ကချောင်းဆွေအမြင်လိုလိုရေနောက်နေတက်ပြီးရေခန့်ချောက်လာတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။တွေးလေပတ်မှုကောင်းမကောင်းသိရှိနိုင်မယ့်လက္ခဏာတွေကဘာတွေဖြစ်မလဲ။အလိုအတိအနှံတွေစားသုံးပေးခြင်းဖြင့်ကာကွယ်နိုင်မလဲ။ခန္ဓာကိုယ်တစ်ခုလုံးကျန်းမာမှုနဲ့တွတ်တွတ်လပ်လပ်ဖြစ်စေဖို့အတွက်အဓိကအချက်ကတော့တွေးလေပတ်မှုကောင်းမှုဖို့ဖြစ်ပါတယ်။ခန္ဓာကိုယ်မှာတွေးရနေနေတာပဲဖြစ်ဖြစ်တွေးလေပတ်မှုမကောင်းတဲ့အနေအထားမှာပဲဖြစ်ဖြစ်တွေးစီစီမှုမကောင်းတော့ဘူးဆိုရင်တင်းရဲ့နှလုံးကိုထိခိုက်စေတတ်ပါတယ်။တင်းရဲ့တွေးလေပတ်မှုမကောင်းဘူးဆိုရင်ခန္ဓာကိုယ်မှာဒီလိုလက္ခဏာတွေဖြစ်ပေါ်လာစေပါတယ်။လက္ခဏာများစွာတော့မညာအနေချင်းမျက်ကွေးညူခြင်းတွေးရနေခြင်းအစာချေပြဿနာဖြစ်ခြင်း၊နှုံချခြင်း၊အနာကျက်နေခြင်း၊ခြေထောက်ပြည်တင်တာဖြစ်ခြင်း၊သပိကျွတ်ခြင်း၊အသက်ရှူရခတ်ခြင်းနဲ့ရင်ကောင်တင်းကျက်ကျက်ဖြစ်ခြင်းစတဲ့လက္ခဏာတွေခံစားရနိုင်သလိုလေးဖြတ်တာနဲ့နှလုံးရက်တာတွေအထိဖြစ်စေနိုင်ပါတယ်။ဒါကြောင့်တွေးလေပုံမှုကောင်းအောင်ဘလို့တီးနံတွေရွေးချယ်စားသုံးတင်ပါတယ်။တလဲဒီတလဲဒီဟာဆိုရင်ခန္ဓာကိုယ်အသွေးမှာရှိတဲ့တွေးလေပတ်မှုကိုကောင်းမှုစေတဲ့အပြင်စီးချူနဲ့တွေးချိုရှိတဲ့တူတွေအတွက်လည်းပုံမှုကောင်းမှုစေပါတယ်။လူခန္ဓာကိုယ်အသွေးမှာရှိတဲ့အင်ဆူလင်ပမာဏကိုလည်းထိန်းချုပ်ပေးပါတယ်။စတော်ဘယ်ရီတီမှာအန်တီအောက်ဆီဒန့်ဗီတာမင်စီတွေပါဝင်တဲ့အပြင်ခန္ဓာကိုယ်မှာတွေးလေပတ်မှုအတွက်လည်းကောင်းမှုစေပါတယ်။ PAD ဟာရေဓာတ်များစွာပါဝင်ပြီးတွေးလေပတ်မှုကိုကောင်းမှုစေတဲ့အပြင်အမြင့်ဓာတ်များစွာပါဝင်တာကြောင့်လည်းအစာအိမ်နဲ့ဦးလန်းချောင်းဆိုင်ရာတွေမှာအထောက်အကူပြုတဲ့အပြင်ခန္ဓာကိုယ်ပေါ်မှာရှိတဲ့အညစ်အကြေးဆွတ်နေရတဲ့အတွက်လည်းအထောက်အကူဖြစ်စေပါတယ်။ငကမောက်ဒီရဆိုရင်ခန္ဓာကိုယ်အတွက်လိုအပ်တဲ့ဗီတာမင်စီအတုဓာတ်စတဲ့အပြင်အမြင်ဓာတ်တွေလည်းများစွာပါဝင်ပါတယ်။ဒါကြောင့်အစာချေစနစ်ကောင်းမှုပြီးအစာစွန့်ပစ်ခြင်းအတွက်အန်တီအောက်ဆီဒန့်ကိုလည်းအထောက်အကူပေးပါတယ်။အိုမီဂျီရောချင်းကနေကောက်ွယ်ပေးပြီးအသားရည်စုပြည့်တဲ့အပြင်ကျန်းမာရေးနဲ့တွေးလည်ပတ်မှုအတွက်လည်းကောင်းမှုစေပါတယ်။ငပြောတီငါပြောတိဟာအမြင်သက်များစွာပါဝင်ခြင်းအာဟာရသက်များခြင်းအတုသက်များစွာပါဝင်တာတွေကြောင့်ခန္ဓာကိုယ်တွေးလည်ပတ်မှုအတွက်စားသုံးပေးဖို့အထူးတင်ညော်ပါတယ်ခန္ဓာကိုယ်တွေးလည်ပတ်မှုအတွက်အတီးငန်စားသုံးခြင်းအပြင်အခြားဘာလို့တင်လဲဆိုရင်ရေတောက်ပေးဖို့ဖြစ်ပါတယ်ခန္ဓာကိုယ်တွေးလည်ပတ်မှုကောင်းမွန်စေဖို့အတွက်မြတ်တဲ့ကိုယ်လက်လှုပ်ရှားခြင်းအပေါ်စားပြေးခြင်းနဲ့လမ်းလျှောက်တာတွေကိုပြုလုပ်ပေးမှသာခန္ဓာကိုယ်ပေါ့ပါလန်ဆန်ပြီးတွေးလည်ပတ်မှုအကောင်းစီမှလည်းဖြစ်ပါတယ်ကျွန်တော်တရင်ချနေရေရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းကျွန်တော်တရင်ချနေ App Facebook စာမျက်နှာ YouTube နဲ့ Website တို့ကနေသတင်းလေးစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။